มากมายเสียดูยอกันเองดูเต็มมือเสียอย่าไหนအဲ့တချင်ကြရပါတော့ဒီလူမြတ်စားလို့ဒီမှာ KB ဝဲဆိုတဲ့အရာအတိမတ်ပြုပြီးကိုဖိတ်ကြားခံခြင်းကြရ။ရင်တော့မဟုတ်ကနီနဲ့စပြီးတော့လူပညာအလုပ်တွေစလုပ်တော့အဲမဲနုဆိုတဲ့နာမည်နဲ့စပြီးတော့အဲလုပ်တယ်ပေါ့နော်။လုပ်တော့ဟိုကိုချမန်းတို့ပြရတဲ့နာမည်။အဲ့ဒီနှစ်ကစပြီးအကယ်ဒမီဝဲစပြီးတော့ဖိတ်ခံရတယ်။ဒါပေမဲ့အဲ့နှစ်ကထပ်သွားခွင့်မရှိလိုက်ဘူးပေါ့နော်။အဲမဲနုဆိုတဲ့ဖိတ်စာနဲ့တခြားတစ်ယောက်ကသွားလိုက်တာ။ကိုလိုက်မောင်နဲ့ချီပြီးတော့ဝမ်းနေနေအော်လက်ထဲမှာ zoom လေးချိန်ပြီးကြည့်ရဲအဲ့တယောက်ရိုက်ထားတဲ့ဖိတ်စာလေးကို zoom လေးချိန်ပြီးကြည့်ရဲ menu ဆိုပြီးရေးတာငါလည်းမသွားရဘူးကိုငါ့ကိုလည်းမပေးဘူးအဖိတ်စာသူများသွားရပေါ့နော်ဆိုစိတ်မကောင်းဖြစ်ဘူးလေအမှတ်တရဆိုတော့အဲ့ဒါပဲပေါ့ဟုတ်ဟုတ်တက်ဖြစ်ပါမယ်ရှင်ဟုတ်ကဲမြင်းခုံတန်ဟုတ်အနုပညာရှင်တွေကတော့ဒီနှစ်တည်းမှာတော်တော်များများပေါ့เนาะကောင်းတဲ့ကားတွေလည်းအများကြီးပတ်ထားတယ်အဲကိုယ့်ရဲ့စီနီယာတွေအများကြီးကိုဟိုတော့အပ်ပေးရပါပေါ့เนาะဒါထုံးစံတိုင်းနှစ်တိုင်းလူတိုင်းပြောနေကြစကားပေါ့เนาะပြောရမယ်ဆိုရင်တော့အပ်ပေးရမှာပါကိုယ့်ရဲ့အကယ်ဒမီတောင်းဝင်ကားလည်းမရှိသေးဘူးအကယ်ဒမီရလာအောင်လည်းကိုဘာမှလည်းမလုပ်ထားသေးရဖြစ်တဲ့အတွက်တော့အပ်ပေးမှာပါကိုယ့်လက်ကျရင်လည်းလာအပ်ပေးတော့ခင်ချင်တာပဲလေအဲ့တော့သူများလက်ကျရင်လည်းကိုတော့အပ်ပေးရပါမယ်ဟုတ်ဒီနှစ်ထဲမှာဆိုတော့ဒီကားမပါသေးဘူးပေါ့နော်ဒီကားမပါသေးဘူးဆိုတော့အရှိမဟိုသယီးဟာတကားတကားတော့ရှိရတယ်ဒါကတော့အကယ်ဒမီပေးရလောက်တဲ့ကားမျိုးတွေမှာတော့ဟုတ်ဘူးသူမဟုတ်လောက်ဘူးပေါ့နော်အဲ့ဒါပဲရှိပါတယ်ဟုတ်မရှိဘူးသူများတော့အားပေးမှာနေ့မှာတရေပိုင်မရှိပါဘူးဘယ်မင်းတော့တက်လိတော့မရှိဘူးကိုချန်လေးကညဘက်ဆိုတိတ်ဆိတ်နေရပဲနော်အရှိကိုင်90အနောက်ကိုင်90ဘာသမ်းမှမကြစေရဟာဒီအိမ်ကြီးမှာအရင်များရှိလားမသိဘူးကွာ။ငါကြီးတော့တရားတော့ကိုင်းပြီလေ။တန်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 တယေးအလားနဲ့လုံးမပြောနေတယ်။ချက်လုံးတန်းပလုံပလာပလာနားမလဲဘူး။အဲ့ဒီဖယိုဖေးကဘာတူလဲ။ဒါကကျမရဲ့ client ရဲ့ကျမသူ့ရဲ့ guide ခါပလာသူ့ရဲ့ yai လောက်ကပြရောင်ဖလေပါရီပြနေရလေလို့ဒါရီရောဒါရီရောပလောပလာပလာ my my law ကိုခွာจู๊เอ้ฮะกูน่ะเนเนปาละเลยงาบลอปามาแล้วงาจิมาเจนเนี่ยโหโคจาเนี่ยมามาเลยเนเนด้วยด้วยยีโซเนี่ยอ่ะอืมไอ้หลอเลยไม่ยอมจะคือก้าไดอกไม่จิบูด่าป่วนเลยอํานันด้วยอ่ะเลยกูแล้วกูอ่ะเนี่ยกูตั้วลาย้ายกูดีนิดแท้มาแท้ตลอดเลยอ่ะล้วงเนี่ยอ่ะสรอกก้าไดไม่จิบูบากูก้าไดไม่จิบูได้ด้วยถ้ากะแกมรีบุ๊กป่วยเว้ยเนี่ยมาแล้วมาป่าတော့ไม่รู้มาจัดไม่ไปจริงๆใช่ဘောရဘောရကဲနေမှာလည်းအကယ်ဒမီမမှန်ပါဘူးအကယ်ဒမီမမှန်ဘူးအဲ့မှာချူလေးတို့ငိုရရတယ်ရမ်းမိုက်တယ်ရမ်းကောင်းတယ်မိုက်ချောဆိုတဲ့ငယ်ကြီးနေတာပဲ identity အဲ့ချက်အဲ့တမှာကိုကကလေးအဲ့မှာကိုကကလေးနာမည်ပဲကြည့်လေအနောက်မှာကလေးရှေ့ကလူတွေယူပါစေဟုတ်ဟုတ်တစ်ချိန်တစ်ချိန်ကပ်ပြီးရမယ်လိုချင်တာပေါ့လိုချင်တာပေါ့စူးစမ်းမယ်ဖြစ်နိုင်တဲ့တနေ့ရနိုင်တဲ့တနေ့ကြရယူမှာပါဟုတ်